အောင်မညက်တင်ထားတဲ့တချင်းမို့နော်မြင်ပြီးတဲ့လူလည်းမြင်နေလောက်ပါပြီမမြင်တဲ့လူလည်းကြည့်လို့ရပါတယ်ပြီးရင်ဒီတချင်းကြိုက်တဲ့လူတွေရှိနေမှတ်ခဲလို့ရပါတယ်ပြီးရင်မကြမီအဆုံးထိလဲအမြန်ဆုံးထွက်အောင်လဲကျွန်တော်ဖက်ကနေစူးစမ်းနေပါတယ်ဒီတချင်းပထမဆုံးတချင်းဖြစ်တဲ့အတွက်ကြောင့်မလို့အမားများတော့ရှိမှာပါအဲ့အမားကိုအားလုံးဝိုင်းထောက်ပြီးကြပါပြီးကျွန်တော်ဖက်ကအတတ်နိုင်ဆုံးပြင်ဆင်ပေးပါမယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ထွက်လာတဲ့တချင်းကိုစောင့်မျှော်အားပေးဖို့လည်းပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်